easy နဲ့ပြင်မာတဲ့ဒုစက်ကိုကျွန်တော်နောက်ရရဖို့လိုတယ်ကျွန်တော်ရဲ့ဘုရားရှင်မှာဝန်ချက်တောင်းပန်ဖို့လိုပါတယ်အဲကြောင့်ဝန်ချက်တောင်းပန်ခြင်းမရှိလို့ရှိတော့ဘုရားသခင်ရဲ့အင်းစိန်ထဲမှာရှိတော့ကျွန်တော်ရဲ့အဆက်ပွဲမှာဖြစ်ပါတယ်အဲကြောင့်ဒီနေ့အမြတ်ဆုံး now is the time to repent from our sin အရေးကြီးအဲကြောင့်အချိန်နောက်ကြလို့ရှိရင်မရအဲကြောင့်ဒီနေ့ကျွန်တော်ဘယ်ချိန်မှာကျွန်တော်ရဲ့အသက်ခေါ်တော်မူခြင်းခံရမလဲမသိကျွန်တော်အတွေ့အကြုံလေးနဲ့အများအားပြောတတ်တော့ဒါလည်းအရင်ကလည်းပြောထားပြီးနဲ့ပို့ပြီးတော့ဟိုဒီမှာပေါ့ပူနာလေးတော့1993မူစေမာလာပြီးတော့ပြောပွဲကျွန်တော်ကိုဖိတယ်လာပြီးတော့ပြောပွဲကိုနိုဝင်ဘာဒီဇင်ဘာလ20ကျွန်တော်မှမိအဲ့ဒီနေ့ပြောအရာကြီးတယ်မန္တလေးကအင်ဂျီတုံးထဝတ်တော်မှာတကယ်ကြီးတယ်ဆိုတော့မန်လုံးပေါ်ခါစားဆိုတော့ကျွန်တော်မန်လုံးကိုလည်းမဝယ်ပြီးတော့မန်လုံးအတီးလေးဟိုဆေးရောက်လောက်ပဲစီးနိုင်တဲ့မန်လုံးလေးလည်းမဝယ်ပြရတယ်နေတော့မန္တလေးလီနာချော့တော့အရာကြီးမန်လုံးဆိုတော့အကုန်လုံးပြည့်တဲ့အတွက်ကြောင့်အဲ့ဒါနဲ့စီးလာလိုက်တော့အေးတဲ့မန်လုံးနဲ့ပြည့်လိုက်တော့တကားလဲပင်လို့ရောက်တယ်ပြီးတော့ဘော်ဒီနောက်6နိုင်ခွဲလောက်ပြီးတော့နောင်ချို9နိုင်လောက်နောင်ချိုလောက်ရောက်တဲ့ခါမှာအမေမဖော်ပြလို့သူတယောက်ကပင်ထားတဲ့အခုငွေကိုခဏထုတ်တယ်မန်လုံးကဆိုတော့အခုလုံးမြင်မြဆူကြတယ်လုံးဝတခြားဆူလို့လည်းမရှိတော့ဘူးခွင့်မဲ့ဆွနဲ့တအားဤတော့ဘယ်မှာတော်တော်လေးရှာလာတဲ့ခါမှာခဏအဲ့လိုထုတ်လာတဲ့ခါမှာတချို့ကအရာစိတ်ဆိုးတာဘယ်သူလဲဤပေါ့လဲဘယ်သူလဲပြောတဲ့ခါမှာဘယ်သူမှမပြောဘူးအချောဆိုအတန်တင်းနဲ့ထုတ်လာတော့အဲ့ဒါနဲ့ကြောက်မဲရောက်လာတဲ့ခါမှာသမင်းစားမဲတဲ့ကားစားကျွန်တော်လည်းလုံးဝမစားချင်တော့ဘာရပြီးနေသမီးလည်းခဏလေးလက်ချင်ပြီးတော့သွားမယ်ဆိုဟောတီလိုက်တော့တဲ့ခါမှာဆေးရလောက်ရှိတယ်ဆိုကားလည်းမဆိုတောင်းကားလည်းမပြီးကားလည်းမမဝကြည့်တဲ့တော့ပတ်စံပန်းနေပြီးအကုန်ပြီးလိုက်ပြီးတော့သူကကျွန်တော်ထိုင်ကုန်ပြီသူလည်းမတ်တရပြီးတော့ပြောတယ်ဆိုအရန်သူကတော်တယ်အဲ့ဒီကားဆရာဆိုတော့ထားပြီးတော့ကျန်တော်အလုပ်ဆုံးလာတယ်ဆုံးနေတဲ့ခုနအီပေါက်တဲ့လူကကားကမပြီးရသေးဘူးဆိုတော့ပြောလိုက်တဲ့အခါမှာအမျိုးသမီးတော်ခတ်ဝါချက်ချင်းထားပြီးတော့ခုနပဲပြီးပြီခုနပဲအဲ့ဒါနဲ့အားလုံးမှာအီပေါက်တဲ့လူတီးတော့ပြောချင်တာခုနနောင်ချူလောက်တော့ဘယ်သူလဲအီပေါက်တဲ့လူကဘာဖြစ်လို့မပြောလဲအခုမှပတ်စံတောင်းမှသူကပတ်စံပြင်ပြီးမှဆိုလို့ချက်ချင်းထားတာလေအဲ့တော့ဒီနေ့ကျွန်တော်ကရခိုင်ရှိမှနောင်ရရဖို့တည်းအရေးကြီးတယ်ဖာရစီနဲ့အခုခဏရောက်ဆုတောင်းတယ်ဖာရစီကသူကောင်းတဲ့အကြောင်းတွေပြောတယ်တပန်မနဲ့တဆာရှောင်းတယ်စေကုတပုမန်မပြီးတယ်သူများလူလူချင်းမရှိဘူးတဲ့မန်တဲ့တပည့်သူအနေချက်တခုမှမရှိဘူးလားအဲ့ဒီမပြောတဲ့အခါဘုရားကဆုတောင်းတာနားမညောင်းဘူးဒါပေမဲ့အခုခဏသူ့အပိကိုဝင်ချက်တောင်းတဲ့အခါမှာအခုခဏဆုတောင်းချင်နားညောင်းတယ်ဒီနေ့ကျွန်တော်ဘုရားရှင်အလူတော်ဒုတိယချက်ကမေးတာနောင်တရပြီးတော့ကျွန်တော်ဘုရားရှင်မှာအပိခွင့်လို့ချင်းကိုတောင်းပန်ဖို့လေတတိယချက်တော့တတိယချက်ကဘာလဲဆိုတော့အရာရာ၌ကျေးဇူးတော်ချီးမွမ်းပါအရာရာ၌တိတ္တခန်းကြီး9အငယ်18အရာရာ၌ကျေးတော်ချီးမွမ်းပါသူတို့ပြုခြင်းနဲ့ဖယားသခင်နဲ့အလိုတော်ဖြစ်တယ်ဒါမှသုံးချက်ဖြစ်တယ်နံပါတ်3မှာဟိုအစင်မပြတ်ဝမ်းမြောက်ခြင်းရှိကြတော့မချမ်းမလားဆုတောင်းမနာပြီးတော့အရာရာနဲ့ကျေးတော်ချီးမွမ်းတော့အခုအရာရာနဲ့ကျေးတော်ချီးမွမ်းခြင်းဒါကြောင့်ကျွန်တော်အရာရာနဲ့ကျေးတော်ချီးမွမ်းခြင်းဟာအင်မတန်မှခက်ခဲခုနဆရာမပြောတယ်သူတို့အင်ထောင်မှာထူးထူးခြားခြားတာယောက်ျားတကယ်တောင်းတဲ့ခါပြီးတဲ့ခါမှာနှစ်ယောက်စလုံးဆုံးသွားတယ်ဆိုတဲ့ခါမှာအဲ့လိုခံစားတဲ့ခါမှာပါပြီးတယ်ဖယားတဲ့ခင်မှာကျေးဇူးတော်ချီးမွမ်းဖွယ်အရန်ခက်တယ်ဂျပန်နိုင်ငံတိုကျိုတော့ပူရနေစီကနေပြန်တော့ဆိုတဲ့နင်တို့တဲ့ခါမှာ pray the Lord ဆိုပွားအရန်ခက်တယ်အဲ့ pray the Lord လို့ရှိရင်တော့သူကဦးနောက်မကောင်းဘူး
แต่ในชั้นสาธมาเราอาญาในจีสุโดชิมุนไปเท่ไอ้นี่มาจีเนี่ยพอลูกทำเท่มาชีเรขามาบาลูเลยจีสุโดชิมุนแต่มาเราจุกขันจีเสกชาวเงินเสกงานนี่ตุ้งเสนิจีพอลูกเนี่ยตีละทำเท่มาเนี่ยดันจีสุโดชิมุนเลยทำตาเดียลงอาจารย์เสกวิสับโรนาทำใจเลยเสียตะบ้าพิโอละจุนยันตะโบจ่านี่มาทำตาดีตะโบจ่านะมากาบูเลยพยาตะขินปูพิโรตะโบจ่านี่พยาตะขินน่ะเป็นมาไทยเลยกองขินผลิตพอมาเป็นมาชิเราท่าเลยมีจีพอมาเราจอมเตียวตัวกุศลตอนนั้นโตชิเราชิเล่พยาตะขินทุกคนเรามาเลือกชิมาเลยสมัยที่เราโตชิเราชิเล่พยาตะขินกุศลทีนี้พยาตะขินกองขินผลิตหมดไทยเนี่ยชิเรามีพอมาจ่าเลยพยาตะขินน่ะพอลูเนี่ยตีลาดูแต่ชิ้นสุดอายาตะโบจ่าลุตัวเนี่ยบีติงลูกเด็กชิเรามีจีพอมาจ่าเลยชิเราเนี่ยบีติงลูกเด็กพยาตะขินพิพิแม่ตัวเนี่ยแต่อาเก้าโลตัดชินะมาทิ้งในมุมมีอาตัวเรางานเรียนลูกตัวเลยเจ้าสาวเก่งไม่ใช่ไอ้งานเรียนลูกตัวเนี่ยเจ้าผู้สิ่งสารคดีพยาตะขินบีติงลูกแต่มีอาตัวเลยโยชินะบ้าเลยจีสุโรชิมุนเนี่ยพอลูตีลาดูว่าทำเต็มมาลดขึ้นยาตัวเลยทำมุนเนี่ยมีตาสุดทำเปี้ยวเลยตัวเลยดาจังเดนี่จีสุโรชิมันชินะเป็นอันออกมาแล้วจังสุโรยาเนี่ยจีโรชิมุนจอน่างาไปเทมาရောက်တဲ့ကဘာလို့လဲဆူတောင်းတယ်ကျေးဇူးချီးမွမ်းတယ်ဘယ်လိုကျေးဇူးချီးမွမ်းလဲငါကိုချမ်းသာပြီးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်ဘုရားရှင်ကိုပြောရယောနာခန်းကြီးနိဒာမြေကိုဖွင့်ထားတယ်ဆိုတော့จอน่างาไปเทရောက်တာတောင်မှကျေးဇူးတော်ချီးမွမ်းနိုင်တယ်ဆိုတော့ကျွန်တော်ကဘာဖြစ်လို့ခင်ပါလဲဒါကြောင့်အရာရာနဲ့ကျေးဇူးချီးမွမ်းခြင်းကဘုရားရှင်လို့ပြောတယ်ကျွန်တော်ငယ်ငယ်တုန်းကတုံးတန်းရောက်တုန်းကကျွန်တော်လည်းငါချီတော်တော်လေးရမ်းမြတ်တဲ့ခုချီတော်များတယ်လူများထက်တာတုံးတန်းရောက်တော့ကျွန်တော်ကြောင်းကလည်းပြင်ပေါက်လည်းအကုန်ကွဲကျွန်တော်ဆရာကြီးလည်းမကြီးချင်မှုခေါ်တယ်ခေါ်လိုက်တော့ဒီဖက်ကစာရေးဒီဖက်လီတိုက်တော့ဒီကလည်းချင်းအောင်ဒီကမြတ်တော့ဒီမှာဖိလက်နှစ်ဖက်ကလည်းမအားငါကြီးကလည်းဒီမှာထွက်ตะขาปอดินละเรียนจ้าลูกสปูชียาเทียอยากจินเราจินภาษาเพียยาวเล็กๆลุงว่ามาบาลูมาเลยลุงๆมาอยากได้คำมาเราสงจเรามาทุเรากูลุงกูชินเลยสุดเราภาษาเพียมาเพียอันนี้จริงมาจนเราพยายามกินกูมาเพียเลยพยายามกินกูโดนพันสิเลยอยากมาเพียวเสียงชีแต่ไม่นักเข้าก็เอาจีใครน่ะยกดาวตรงมาเลยคดีดีเลยยันดุขายาวเลยมีบ้างไม่ใช่เด็กขามาไอ้เราดุขายาวเลยนะจีก็ขนาสายแต่เจ้าพยายามกินเน่ามาลูพันสิลูสินักเข้าก็เอาจีใครมาเลยเราตุ้งได้ดูว่าสุดตรงเลยแต่ไม่พยายามกินนะลุงว่ามาเพียงงูได้เลยมันแต่ไม่จีละเด็กขาสินสารโอ้พยายามจะกินเกาเลยนั่นนักเข้ามาปูเป่าจีใครลูสิมูยอลูสิมาลูมาเลยပြောချင်တာကျွန်တော်ဘုရားတခင်ကဖန်ဆင်းတာကိုကိုဖန်တာနဲ့ပဲရှိလိုက်တော့ကျေးဇူးတော်မချီးမွမ်းနိုင်ဖြစ်ဘုရားတခင်အကုန်လုံးအကောင်းလုပ်ထားဆိုတာကိုခံယူကြပါစို့ပြီးတော့စရုပ်ထားခြင်းနဲ့မချမ်းမလားဆုတောင်းပါဘုရားဖြစ်လို့ဖြစ်ခုနတိကျအခါကြီးမာရဲ့စိတ်ကိုနေမှာမချမ်းမလားဆုတောင်း pray constantly မချမ်းမလားဆုဒါကြောင့်ဒီနေ့ကျွန်တော်ဆုတောင်းခြင်းတာကျွန်တော်တိတ်အရှိကြီးတယ်ဒါကြောင့်ကျွန်တော်ဆုမတောင်းတော့သူကဘုရားမယုံကြည်ဘူးဘုရားလည်းခင်ယုံကြည်တော့တယ်ဆုတောင်းအခုကဘာပေါ်မှာကျွန်တော်တွားတယ်လို့ဆိုတော့ကိုရီးယားဆုတောင်းကိုရီးယားလောက်ဆုတောင်းနိုင်တဲ့ကဘာပေါ်မှာတော့ကျွန်တော်နိုင်ငံပေါင်း16နိုင်ငံတွားတဲ့ထဲမှာတော့မတွေ့ဘူးကိုရီးယားကတော့တက်ကြတောင်းတာနော်ဖရေမောင်တင်မှာဒေါက်တာယုံကြည်ချိုတာတေဦးရှာတော့ကိုရီးယားမှာဆိုတော့သူလည်းပြဒေါက်တာယုံကြည်ချိုJust a cool prayer mountain. Through Madanshide, Belujide, so more or not less than 3,000 people join to the prayer mountain and pray every day.